ါရှင်ရွှေကျောပြည်မိသားစုမှကြိုဆိုပါတယ်ယနေ့ကဘာကြီးဟာအရှိန်ဟုံးနဲ့ဖွံ့ဖြိုးတိုးတက်လာနေပါတယ်ဒီလိုဖွံ့ဖြိုးမှုနဲ့အတူစက်မှုလုပ်ငန်းများအတွက်ကုန်ကျစရှားပါလာခြင်းတတော်ပြုံးနေမှုနဲ့အတူတဘောပဝင်ခြင်းများပျက်စီးလာခြင်းစတဲ့ပြဿနာများကိုရင်ဆိုင်နေရပါတယ်ဒီတော့မကူပါနဲ့အဖြေရှိပါတယ်မညံရှားလို့ခေါ်တဲ့အကိရှမညံစိုက်ပျိုးခြင်းဖြင့်ဘာပဝင်ခြင်းကိုထိမ့်သိမ်းဆောက်ရှောက်သူဖြစ်ကုန်လိုက်ပါ။မန်ညာရှားဟာ၄နှစ်ကနေ၅နှစ်အတွင်းစက်မှုကုန်ကျန်းအတွက်အသုံးပြုနိုင်သလို၇နှစ်ကနေ၁၀နှစ်အတွင်းတစ်ဖြည့်ထုတ်သုံးဆွဲနိုင်ပါတယ်။တဘာပဝင်ခြင်းကိုအကျိုးပြုစေတဲ့အပြင်လေထဲကနိုက်ထရိုဂျင်ကိုဖမ်းယူပေးနိုင်တာကြောင့်ညံ့တဲ့မြေမှာစိုက်ပျိုးမယ်ဆိုရင်တော့ရေစီလောကိုပြန်လည်ကောင်းမွန်စေမှာဖြစ်ပါတယ်။ဒါကြောင့်အချိန်တိုနဲ့တစ်ထည့်ဖြစ်နိုင်ဖို့မန်ညာရှားကိုစိုက်ပျိုးလိုက်ပါနော်။ဒီလိုမန်ညာရှားစိုက်ခင်းကြီးတွေတည်ထောင်မယ်ဆိုရင်တော့PNN နိုင်ငံတတော်သူသေတနာဌာနအသီးမပြု SFSC ကုမ္ပဏီတို့မညာရှာမျိုးစင်များကိုကျမတို့ရွှေကျိုးပြူမိသားစုမှဈေးနှုန်းချိုသာစွာဖြင့်ဖြန့်ချိပေးနေပါပြီရှင်။ရိုးရဲဝယ်ယူသူများကိုယူနီလန်းညွန်စာအုပ်များလက်ဆောင်ထည့်သွင်းပေးသွားမည်ဖြစ်ပြီးစိုက်ပျိုးနည်းစနစ်များကိုလည်းအခမဲ့ဝန်ဆောင်မှုပေးသွားမှာဖြစ်ကြောင်းတင်ကောင်းပန်းအပ်ပါတယ်ရှင်။မျိုးစင်များကိုဆက်သွယ်ဝယ်ယူမယ်ဆိုရင်တော့ဖုန်းနံပါတ် 3964444018နဲ့3993999တို့ကိုဆက်သွယ်ဝယ်ယူနိုင်ပါတယ်ရှင်။စိုက်ပျိုးနည်းစနစ်များကိုမေးမြန်းလိုပါကဖုန်းနံပါတ် 3992999999နဲ့3996838395တို့ကိုဆက်သွယ်မေးမြန်းနိုင်ပါတယ်ရှင်။ဝယ်ယူအားပေးသူများအားကျမတို့ရွှေကျိုးပြည်မိသားစုမှကျေးဇူးဥပဒေအရအထူးပဲတည်ရှိပါတယ်ရှင်။